အခုတင်ဆက်ပေးမယ့်သတင်းကတော့အခုနှစ်အတွင်းမြန်မာထိုင်းနိုင်ငံလူကုန်ကူးမှုပူးပေါင်းတိုက်ဖျက်ရေးဆိုင်ရာဆက်ဆံရေးယုံထပ်မံဖွင့်လှစ်မဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာထိုင်းနိုင်ငံ လူကုန်ကူးမှုပူးပေါင်းတိုက်ဖျက်ရေးဆိုင်ရာဆက်ဆံရေးယုံထပ်မံဖွင့်လှစ်နိုင်မှုကြိုးစားနေရလို့မြန်မာနိုင်ငံလူကုန်ကူးမှုတားဆီးနေနေရဲတပ်ဖွဲ့မော်လမြိုင်ကတပ်ဖွဲ့စုမှုရဲမှုအေးသိမ်းရဲ့ပြောကြားချက်အရာသိရပါတယ်။အခုလိုနှစ်နိုင်ငံဆက်ဆံရေးယုံနေဖွဲ့စည်းတည်ထောင်မှုဟာပြီးခဲ့တဲ့2009ခုနှစ်ဧပြီလကလက်မှတ်ရေးထိုးခဲ့တဲ့မြန်မာထိုင်းနှစ်နိုင်ငံလူကုန်ကူးမှုပူးပေါ
ပြည်သူ့ကာကွယ်ရေးအစိုးရရဲ့ကာကွယ်ရေးအဖွဲ့ဝင်များကတရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှုမှာတော့2009ခုနှစ်ကမူးဆယ်ရွှေလီပူးပေါင်းတိုက်ဖြတ်ရေးဆိုင်ရာနယ်စပ်ဆက်ဆံရေးအရာရှိရုံးကိုစတင်ဖွင့်လှစ်ခဲ့ပြီး2010ခုနှစ်မှာလွယ်ကျဲကျန်းဖုံမှာထပ်မံဖွင့်လှစ်ခဲ့ပါတယ်။ တရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှုဆက်ဆံရေးရုံတတိယမြောက်ဖွင့်လှစ်မှုကိုတော့အခုနှစ်မေလကလောက်ကိုင်းနက်ဆန်မှာဖွင့်လှစ်ခဲ့ပြီးလူကုန်ကူးမှုတားဆီးနေတဲ့လုပ်ငန်းတွေကိုဆောင်ရွက်လျက်ရှိရလို့သိရပါတယ်ရှင်။